ကယားပြည်နယ်ဒီမော့ဆိုမြို့နယ်တဲကဒေါဆုရှိကျေးရွာကတောင်သူတွေထွန်းနှုံတိုက်ပွဲဆင်နွှဲနေကြတာပါဒေါဆုရှိကျေးရွာကတောင်သူတွေဟာအမြောက်တပ်အမှတ်360ကသိမ်းယူထားတဲ့မြေယာရီပေါ်မှာတွားရောက်ထွန်းရက်စိုက်ပျိုးပြီးပထမဆုံးအကြိမ်ထွန်းနှုံတိုက်ပွဲကိုဇွန်လတတိယဘက်ကဆင်နွှဲခဲ့ကြတာဖြစ်ပါတယ်ဒီတနေရာတည်းမှာပဲထွန်းနှုံတိုက်ပွဲဆင်နွှဲနေတာမဟုတ်ပါဘူးလွိုက်ကော်မြို့ဒေါမူကလာကတောင်သူတွေကလည်းထွန်းနှုံတိုက်ပွဲတွေဇွန်လအတွင်းကပဲဆင်နွှဲခဲ့ကြပါတယ်။ဘာကြောင့်ကယားပြည်နယ်ကတောင်သူတွေအနေနဲ့ထွန်းနှုံတိုက်ပွဲတွေကိုနေရာအနှံ့ပြားမှာဆင်နွှဲနေရတာလဲ။ထွန်းနှုံတိုက်ပွဲဒီတော့မဖြစ်လို့ရလဲဆိုရင်ဘာဖြစ်လို့များလဲဆိုရင်အာဆက်ပြီးတော့ဒီချေရောက်ပြီလေ။တောင်သူကထွန်းရမယ်ဆက်ရမယ်ပြောရမယ်ချေရောက်နေပြီ။ဆိုတော့သူတို့ဖြစ်မနေထွန်းရမယ်ဆက်ပြောရမယ်နဲ့စဉ်းလိုက်ပို့ဆောင်မျိုးသူတို့လောက်နေရမှာ။အဲ့တော့ဘောအဲသူတို့စစ်တမ်းမှုပဲဆိုတော့ဒီအချိန်မှာသူတို့မလို့ပဲချိန်လို့မလဲဟိုတာသူလက်သမားတွေကိုမိုးကိုမိုးရတီပါမိုးရွာမိုးရွာအမိုးရေခဏလေးမရွာတဲ့နဲ့ခဏလေးစောက်တော့တော့မရွာပေးပါလို့တော့တောက်ဆူလို့ရလိုက်ချင်မှုဟုတ်လေညတူတူကတော့သူတွားနေတယ်ဆိုတော့ဒီအပူလီပြေတာသူလက်သမားတွေကလည်းညတူတူပုံမှန်အများကြီးခိုးထားတယ်အာလူမျိုးပါဆိုတော့မိုးကြော်ပြီးမိုးကြပြီးထုံရမယ့်ချိန်စတိုင်ရမယ့်ချိန်ဆိုသူတို့ထုံမှာပဲပြောအောင်ပဲစစ်တပ်ကတားနေတော့ဆောင်းချောင်းပြောမျိုးသူတို့ကအာတရားထက်နေရာထက်ဝင်နေတော့စစ်တပ်ကတားတယ်ဆိတ်ချောက်တယ်ဆိုသူတို့ကြောက်တယ်နိပေါင်း90နိပါကဒီ600အောက်မှာတစ်ရှင်တဲ့ရှင်တလာရဲလူတွေဖြစ်လေသူတို့ကအများကြီးကြောက်နေတိမှာပဲဆိုတော့ဒီလိုမျိုးဖြစ်တော့အုပ်လဲအပြူလိုက်သူတို့ဝင်လာတာအဲအဲ့ဒါခရီးပြည်နယ်အတွင်းကမြေယာပြဿနာတွေနဲ့ပတ်သက်ပြီးတော့ဘာတွေဖြစ်နေပါသလဲကျွန်တော်တို့တောင်သူလေသမားဘာကြီးလဲဆိုဒီတောင်ရမရှိရင်ကျွန်တော်ကဘဝပျက်စီးသွားမှာပေါ့နော်တေးတေးတတ်လိုက်ပေါ့နော်ဒီတောင်ရထဲမှာပဲပေါ့နော်ကျွန်တော်တို့တောင်သူလေသမားဒီတောင်ရမရှိရင်ကျွန်တော်တက်ရှင်ဖို့လာလာမရှိတော့ဘူးအကြောင်းဒီတောင်ရပဲမိခုစားတောင်နေရတာပေါ့နော်ဒါဘိုးဘွားငယ်ငယ်ကလေးဘိုးဘွားဟောဘယ်ခေတ်ကလေးပေါ့နော်နိပောင်များစွာကလေးကျွန်တော်ဘိုးဘွားဒီမှာတက်ရှင်နေထိုင်လာတယ်ပြီးမှကျွန်တော်တို့ကဒီနေရာမှာပဲလောက်ကန်စားတောက်နေတယ်ကျွန်တော်တို့မြေကြီးကိုလာမှသိမ့်မယ်ဆိုလို့ရှိရင်ကျွန်တော်လောက်ရလည်းမခံနိုင်ဘူးအဲ့ဒါကြောင့်ကျွန်တော်တို့ကဒီထုံထုံတိုက်ပွဲဒီရဲ့လောက်ရတဲ့အဓိကရွေချက်ကကျွန်တော်တို့မြေကလုံးဝအရှုံးမပေးဘူးလုံးဝရှုံးမခံဘူးဆိုတဲ့ဟာပေါ့နော်ဒီခုနေ့ကထုံထုံတိုက်ပွဲတွေဆင်နွှဲပြီးတော့မိမိတို့ရဲ့မြေယာတွေလေယာတွေပြန်လည်လုတ်ကန်ခွင့်ရရှိရေးတောင်းဆိုနေကြပါတယ်ဒေသခံတွေအနေနဲ့မြေယာတွေပြန်လည်ရရှိဖို့ဆက်လက်ကြိုးပမ်းသွားမယ်လို့လည်းဆိုကြပါတယ်ဒီလိုတောင်းဆိုမှုတွေရဲ့တစ်ဖက်မှာတော့တောင်သူတွေနဲ့ဒေသခံအာဏာပိုင်တွေနဲ့အခြေတင်ဖြစ်ခဲ့ကြပါတယ်။တာစီပိတ်ပင်မှုတွေကြားတဲ့ကနေကုမြေယာတွေပြန်လည်ရရှိရေးတောင်းဆိုသူအတော်များများကလည်းအခုခါမှာတရားစွဲဆိုခံရတာတွေဖမ်းဆီးခံထားရတာတွေရှိနေပါတယ်။ဒုက္ခရောက်တာတော့အများကြီးပါပဲ။ဟိုကျမတို့ရဲ့ဒီရရှိတာဒီအမြင်လေးပဲရှိတယ်ပြီးတော့အနောင်လာမဲ့အနာဂတ်အတွက်တာသမီတွေအတွက်ပညာရေးစာဝုနေရေးလူမှုရေးအကလုံးဝင်ပေါ့နော်အဲ့ဒီယာမြေထဲမှာအကုန်ပါသွားပြီအကယ်၍ဒီယာမြေနဲ့ယာမြေမရဘူးဆိုရင်ကျမတို့ပါစားရမလဲပေါ့နော်အဲ့လိုရောအစိုးရတွေမေးချင်တယ်ဟိုဘာလို့ဒီတောင်ရတွေကိုဘာလို့တားတယ်လဲဘောနော်ဘာလို့ပိုက်ပေလဲဒီတောင်သူလေတမားကတောင်သူလေတမားဘောကအနေနဲ့သူတို့ကသူတို့နေတယ်သူတို့ကသူတို့လောက်စားတယ်ပြီးတော့အစိုးရတွေကဘာလို့တောင်သူလေတမားတို့လာပြီးတော့ပိုက်ပေတယ်လဲလို့တော့ဆိုရှိကျေးရွာတဲ့ကတောင်သူ40ခန့်ကိုတော့ဂျွန်လအတွင်းမှာပဲတက်မတော်ကအကျိုးဖျက်ဆီးမှုပြစ်မှုဆိုင်ရာဥပဒေပုံမှ689နဲ့ပိုင်နဲ့ကျူးကျော်မှုကြော်နင်းမှုပြစ်မှုဆိုင်ရာဥပဒေပုံမှ449တို့နဲ့အမှုဖွင့်ပြီးတော့တိုင်ကြားခံထားရတယ်လို့ဒေသခံတွေကပြောပြကြပါတယ်
Jona Dremabe, Tomukla, Tiwaka, Tangu Nea, Niba, Kahale, Kamaya, Tay, and Manea Nazene, and now Tay, Matunga, Tauduga, Tay, Utare, Mia, Kesata, Nemi can Tay in a Tangu Rita, Napat City, Pipwa, Kebare, a look Pipwa, Pia Namaro, Tangu the Chok, Pank, and Tayabi, Piduai, Pisi, Pisi, Mupoma, Tautine, Taya Sweso, Cantaya, Relo, Granny Pita, Tamagaga, Biobare. တောင်သူတွေအနေနဲ့တရားဆွဲဆိုခံထားရတာမျိုးဖမ်းဆီးခံထားရတာမျိုးတွေကြုံနေရပေမဲ့လည်းလောကန်စားတောက်ဆရာမိယာတွေမရှိတော့တဲ့အတွက်အခက်အခဲဖြစ်နေတာကြောင့်တရားဆွဲဆိုခံထားရတဲ့ဂျာကနေပဲကျွန်တော်တို့တိုက်ပွဲတွေဆင်နွှဲနေရတာလို့တောင်သူတွေကပြောပြကြပါတယ်။တောက်ဆိုဖြစ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဒီမြာဒီမြေပဲကျွန်တော်တို့ရောက်ပြလို့ရမယ်ကျွန်တော်တို့မြေမရတော့ကျွန်တော်တို့သိခါပြီး
sing of it. So the little less, the little pizza let it come of it. No, no. But the better. Go boob one meal, a pizza, go hale, go need a little lonely as I you. Through a little miller, Louis, which is a lemakane, I think I had a luma. I could set pound, very pile, lip pala, lip pala, the yellow pa, but I let a lower lemon luna. တောင်ရမြေတွေမှာထွေးရက်ဆက်ပြုတ်ခွင့်များရှိတော့ဘူးဆိုရင်ဒေသခံတောင်သူတွေအနေနဲ့ကိုယ်ကလေးတွေရဲ့အကြောင်းပညာရေးစာဝတ်နေရေးတာရင်းနိုင်ရေးပြင်တခြားခက်ခဲတွေလည်းအများကြီးကြုံနေရသလိုလက်ရှိအခြေအနေထက်ပိုမိုဆိုးရွားလာနိုင်တယ်လို့လည်းဆိုကြပါတယ်ခက်ခက်ဘလော့စ်တော့လဲဆိုကျွန်တော်တို့ဒီမြေတွေတည်ဆင်းထားတဲ့နေရာမှာအထူးဖြစ်ထောက်ကူစံနောက်ပိုင်းကဒီတက်ရဝေလာပုံများတယ်ပြီးတော့တတ
IDP ဖြစ်သွားတဲ့အထိဖြစ်သွားတယ်ဆိုလိုတာကအဲ့တဲ့လန်နေဖို့အရှင်ကနေဖက်ပေးရတဲ့သဘောဖြစ်သွားတယ်ဆိုတော့အခုလက်ရှိမှာတော့ဒီမြေရငင်းပွားမှုကပိုတော့ပြင်းထန်လာတယ်ဒေါ်ဆိုရှိကြီးရွာကတောင်သူတွေရဲ့ရမြေဧကတရားကျော်ဟာအသိမ်းခံထားရတယ်လို့ဆိုကြပါတယ်ကယားပြည်နယ်အတွင်းတပ်သိမ်းမြေအများပြားရှိလာနေတယ်လို့လည်းဒေသအတွင်းမှာရှိတဲ့မြေယာအရေးလှုပ်ဆောင်နေတဲ့အရက်ပတ်လူမှုအဖွဲ့အစည်းတစ်ခုဖြစ်တဲ့ Greenie Bee တောင်သူတမကကအတည်ပြုပြောပါတယ်အဓိကတော့တောင်မြေလူရေကလည်းတိုးလာပြီနောက်ဒီဟိုတောင်သူရဲ့လောက်ကဲစားသောမှုအသက်ရှင်တမှုဆိုတာတောင်သူရဲ့စင်တမှုဆိုတာဒီမြေပေါ်မှာအများကြီးခိုးတယ်ဆိုတော့ပို့ပြီးတော့ဟိုပို့ပြီးတော့ဒီဘယ်လိုပြောမလဲပို့ပြီးတော့အရေးခင်ခုလို့ဖြစ်လာတော့အထူးဖြစ်ဒီဆက်ပြောရတီရှေရောက်ပြီဆိုရင်တော်သူရာသူတို့ရဲ့ဘိုးဘွားပိုင်မြေသူတို့နဲ့စနေတိုင်းလောက်ကိုင်ဆက်တာရဲ့မြေကိုတော့ပြီးတော့ထူရဲကြတယ်တော်သူရဲ့ဓမ္မဘောရဲ့ဘောကအဓိကတော့တော်ရလောက်ရမယ်ဒါသူတို့ဘောပဲဆိုတော့တော်သူလည်းဓမ္မကတော်ရမလို့ပဲနဲ့ဘာလို့မလဲပေါ့နဲ့နဲ့ကိုင်မလားတော့ဒါဆိုတော့သူတို့ဘောသူတို့နစ်စနေတာစီတမှုပေါ်စာမျိုးသူတော်မှာပဲလေသူတို့တော်လို့နေကြတော့တပ်ကကျွန်တော်တို့တပ်ပိုင်မြေပါအေရီယာပါလာမလို့နေလာလို့တရားဆွဲမဲ့ကဆဖြစ်လာတော့တော်သူရတဲ့သူကမခံမရနိုင်မခံမရနိုင်တော့အင်းအတော့တွေရှိတော့တယ်သမရဦးဝင်းမြင့်အနေနဲ့နိုင်ငံတော်သမရတယောက်ဖြစ်လာပြီးတဲ့နောက်မှာတော့သိသိခံထားရတဲ့တောင်သူတွေရဲ့မြေယာတွေကိုပြန်လည်ပေးအပ်နိုင်ဖို့အတွက်အရှိန်မြင့်လှုပ်ဆောင်လာခဲ့ပါတယ်။ဒါပေမဲ့တပ်သိမ်းမြေကိစ္စနဲ့ပတ်သက်ပြီးဒေသခံတောင်သူတွေနဲ့နေမြေခံတပ်တို့အကြားလုံလောက်တဲ့ပြည်လည်မှုတွေတစုံတရာမရရှိသေးပဲနှစ်ဖက်ကြားတင်းမာမှုတွေကတော့ရှိနေစေလို့ဆိုကြပါတယ်။လက်ရှိကယားပြည်နယ်အပြင်တခြားပြည်နယ်အသီးသီးမှာဖြစ်ပွားနေတဲ့တပ်သိမ်းမြေပြဿနာတွေဟာဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကိုအဟန့်အတားဖြစ်စေရုံသာမကငင်းကြိုင်းတိဆောက်ရေးလုပ်ငန်းစဉ်တွေမှာလည်းတစ်ဖက်နဲ့တစ်ဖက်ကြားယုံကြည်မှုကိုကျဆင်းစေတယ်လို့ဆိုကြပါတယ်။နောက်တစ်ချက်အနေနဲ့ကတော့ဒီမြေသိမ်းရမှာပွင့်လင်းမြင်သာမှုမရှိကြသလိုဒေသခံတိုင်းရင်းသားတွေရဲ့ရိုးရာဓလေ့မြေယာပိုင်ဆိုင်မှုတွေခွဲဝေမှုတွေကိုလည်းအလေးမထားကြဘူးလို့ထောက်ပြသူတွေလည်းရှိနေပါတယ်။တပ်သိမ်းတဲ့မြေကလေလက်ရှိဟိုပြည်တော်စုဥဒေနဲ့ပေါ့နော်တော်တော်ဘလန်အစိုးရရဲ့ဥဒေမြေသိမ်းဥဒေနဲ့တော်တော်မလာမသိမ်းကြတော့ပေါ့ဆိုတော့ဒေသခံတွေရဲ့ဒလိတွေဒေသခံကမြေကျင့်သုံးမှုတွေကိုလိလိရှုပြီးမှပေါ့နော်အတလူပေါ့နော်တင်ခဲကြတာတွေဖြစ်တယ်ပေါ့ဒါခက်တာကဟိုမြင်တာကျွန်တော်မြင်မှာတော့လက်ရှိအစိုးရလက်ထက်မှာပေါ့နော်မြေရံနဲ့ပတ်သက်တဲ့မူဝါဒရှင်းရှင်းလင်းလင်းမရှိဘူး၊ကိုင်းသွင်းနိုင်တဲ့ဟာဟိုမရှိဘူးဟို
ဆိုရကနေပြီးမှဘောနော်မြေရနဲ့ပတ်သက်မှာအကျိုးလို့မြင်တဲ့ဟာမျိုးဘောနော်နိုင်ငံအတွက်အကျိုးရှိစေတယ်ဆိုတဲ့စီမံခန့်ခွဲမှုကလေမာယွန်းနေတယ်လို့ပဲပြောချင်တယ်ဘောနော်သူဖြစ်ဒီမြေရကိုတုံးချပြီးမှနိုင်ငံခြားရင်းနှီးမြှုပ်နှံမှုဖိတဲ့နေရာတော်လကောင်မြေကိုတုံးချပြီးမှပြည်သူတွေပြန်ပေးတဲ့တော်လကောင်မြေကိုတုံးချပြီးမှဖွံ့ဖြိုးရေးကိုဘောနော်စီမံကိန်းတွေရေးဆွဲတဲ့နေရာမှာတော်လကောင်ဘောနော်မမယွန်းနေဖြစ်နေတယ်လို့ဟိုယူဆရဘောနော်ဆိုရအနေနဲ့မြေသိမ်းရသိမ်းပြဿနာတွေကိုအမြန်ဆုံးထိရောက်စွာပြင်ဆင်ဖြေရှင်းဖို့လိုအပ်တယ်လို့ဆိုကြပါတယ်။ဒါမှလည်းဒေသအလိုက်မြို့နယ်စုအလိုက်ပြည်နယ်အလိုက်စီမံခန့်ခွဲခွင့်ပိုင်ဆိုင်ခွင့်တွေရတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ချိန်မှာအခက်အခဲညှော့နေနိုင်မယ်လို့ဆိုကြပါတယ်။ဖက်ဒရယ်အရဆိုရင်တော့ကျွန်တော်တို့ကတနည်းတချင်ချင်တော့ဒီမြေအရာတွေကိုစီမံပိုင်ခွင့်ရှိတဲ့အချိန်မျိုးမှာတော့ကျွန်တော်တို့ဟိုစီမံရဖို့ပေါ့နော်ဟိုမျှော်လင့်ထားတဲ့အဲ့ဒီအချိန်မျိုးမှာတော့ပြန်ရောတဲ့မြေမူရဘောနော်ပြန်လည်ချင်းတောင်းနိုင်ဖို့ဟိုမျိုးလင့်တော့တော်တော်ဒီမှာကဂျာကာလာလေးမှာကအစိုးရဘက်ကဘောနော်တလူဘောနော်နေ့30နေ့60စီမံကိန်းတွေကိုပေးတဲ့ဟာမျိုးတွေပြင်ရင်တော့ကျွန်တော်တို့ဟိုပြည်သူတွေဟိုဒေသခံလက်ထက်မှာအခွင့်အရေးရတဲ့အချိန်မျိုးမှာစီမံခန့်ခွဲမှုကခက်ခဲသွားနိုင်တယ်ဘောနော်တော်တော်အဲ့ဒါကြောင့်မလို့ဒီနေ့ဒီချိန်မှာတော့တတ်နေတလောက်မြေရနဲ့ပတ်သက်တဲ့စီမံခန့်ခွဲမှုတွေမြေရနဲ့ပတ်သက်ပြီးမှဘောနော်ဟိုကုမ္ပဏီကြီးတွေပေးလိုက်တဲ့ဟာမျိုးတွေယင်းနည်းမြောင်မှုကြီးတွေပေးလိုက်တဲ့ဟာမျိုးတွေမလုပ်ဖို့ဘောနော်လက်ရှိဆိုရကိုကျွန်တော်တောင်းဆိုရဲမြေယာပြဿနာကိုဒီထက်နက်နက်ဆိုင်ဆိုင်ပြန်ကြည့်မယ်ဆိုရင်တော့လက်ရှိလှုပ်ဆောင်နေတဲ့နေချင်းကြီးလုပ်ငန်းစဉ်ကိုပါထိခိုက်စေနိုင်တယ်လို့ဆိုကြပါရယ်။ကယားပြည်နယ်အတွင်းမှာဖြစ်ပွားနေတဲ့မြေယာပြဿနာအပြင်တခြားမြေပြင်အခြေအနေတွေကြောင့်ဂရီနီတိုးတက်ရေးပါတီ KNPP ကလည်းအစိုးရနဲ့အပြည့်အစုံချုပ် NCA လက်မှတ်ရေးထိုးရေးမှာအခက်အခဲအဟန့်တာတစ်ခုဖြစ်နေတယ်လို့ဆိုပါရယ်။ဒီနေရာကိစ္စတို့တွေကပြည်နယ်ထဲမှာဖြစ်နေတဲ့ကိစ္စတွေပေါ့နော်ဒါတွေကကျွန်တော်တို့ညင်းချင်းဖြစ်စဉ်ညင်းချင်းဆွေးနွေးတဲ့အခါမှာကျွန်တော်တို့အတွက်အဟန့်တာဖြစ်လို့ကျွန်တော်တို့မြင်တယ်အစိတ်ကိုလည်းကြိတ်အောင်ဖြစ်စေတယ်ပြီးတော့လူထုဖဲ့ဝင်ကိုကကြည့်ရမယ့်အနေအထားမျိုးရောက်သွားတာပေါ့နော်ဆိုတော့ဒီလူထုရဲ့စံတာလူထုရဲ့အခြေအနေကိုကျွန်တော်တို့ကဟိုသွားဆွေးနွေးကူကူအဖြေရှာကူကူဖြေရှင်းကူပဲနဲ့ကျွန်တော်တို့တို့ဟိုကပြည်သူဆွေးနွေးမှုတွေတခြား line တွေပဲဆက်သွားနေမှာဆိုလို့ရှိရင်အဲ့ဒါလေဟိုပြည်တွင်းတက်မကောင်းပါဘူးเนาะပြည်နယ်သူပြည်နယ်သားတွေတက်မကောင်းပြီးအဲ့လိုအခြေခံမျိုးနဲ့ရလာတဲ့ငင်းချမ်းရေးတွေဆိုလို့ရှိရင်လေဟိုကတိတ်မဲ့ငင်းချမ်းရေးမျိုးဟိုဖြစ်မယ်လို့တော့ကျွန်တော်တို့မြင်ရလေဒီတသိမ်းမြေပြဿနာတွေရဲ့အရင်းမြစ်ဟာအရင်အစိုးရဆက်ဆက်ကမြေယာနဲ့ပတ်သက်တဲ့မှန်ကန်တဲ့မူဝါဒနဲ့ဥပဒေတွေကိုတိတိကျကျခိုင်ခိုင်မာမာမရေးဆွဲနိုင်ခဲ့တဲ့အတွက်လို့မြေယာအရေးလှုပ်ဆောင်နေသူတွေကပြောပါတယ်။ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုဦးတည်သွားနေတဲ့နိုင်ငံတကာနိုင်ငံအနေနဲ့ဒီလိုမျိုးပြဿနာတွေကိုဖြေရှင်းချင်တဲ့ဆိုရင်တော့အစိုးရအနေနဲ့ဖက်ဒရယ်ပြည်ထောင်စုကိုအခြေခံတဲ့မြေယာမူဝါဒတွေကိုအမြန်ဆုံးအကောင့်ထည့်ဖို့ရေးဆွဲချမှတ်ပြီးတော့တိုင်းသားလူနည်းစုတွေရဲ့ရိုးရာဒလိထုံတမ်းအရာဘိုးစဉ်ပေါင်းဆက်လုပ်ကိုင်စားတောက်နေတဲ့မြေယာတွေကိုလေးစားအသိမှတ်ပြုဖို့လိုအပ်တယ်လို့ဆိုကြပါတယ်ရှင်။